သားစုအိမ်မှာအချိန်တွေအကြာကြီးလောကရန်တူနိုင်လူခဲ့တဲ့ချစ်တော်ပြီကျန်တဲ့ဘဝခီးလမ်းမှာစနီးမရနဲ့သမီးသားတွေရိုးသားစွာနဲ့ကြိုးစားရှာဖွေခနဲ့ပါပစိုးပြေချွေးလေးရွှဲလဲမနာခဲ့ပါဘူးလေမိသားစုအရေးမို့သူအားနဲ့ကူပေးခဲ့တာပြောဆိုတဘောယူအိမ်ကလူချမ်းသင်မရှာသူအဖေသူချွေးနေရင်ရတော့လေလေသူကလေးတွေမြတ်တာတရားစနီးမရတော့သူကမရနိုင်ပါ